ไม่ต้องสั่งเลย好啦呗。啊，不累咋瓜？ဘာလို့လောက်ပုံလာလဲမသိဘူး။ချစ်နေတာပဲ။ဟမ်ဒီလိုမျိုးကိုယ့်ရဲ့ iPhone ရဲ့ widget မှာတလွဲတွေပေါ်နေပြီဆိုရင်တော့ဒီ video လေးကိုအဆုံးထိကြည့်လိုက်ပါနော်။ကိုယ့် iPhone ရဲ့ weather widget မှာကိုနေထိုင်တဲ့မြို့မဟုတ်ဘဲနဲ့တခြားနိုင်ငံတွေမှားဝင်ထားမိရဲ့အခါမှာမှားဝင်မိရဲ့နိုင်ငံတွေရဲ့ရာသီဥတုအခြေအနေတွေပဲပေါ်တတ်တာများပါတယ်။ဒီလိုဖြစ်ပြီဆိုတာနဲ့အရင်ဆုံးလုပ်ဆောင်မှာကကိုယ့်ရဲ့ဖုန်းမှာမှားနေတဲ့ weather widget လေးကိုအရင်ဆုံး remove လုပ်လိုက်ပါ။ပြီးသွားပြီဆိုရင်တော့ကိုနေတဲ့နေရာပေါ်မှာလိုက်ပြီးတော့ကြာမှာရာသီဥတုခံမှန်းနိုင်အောင်လို့ location service ကို on ပေးရမှာပဲဖြစ်ပါတယ်။ on မယ်ဆိုရင်တော့ setting တွေကိုဝင်လိုက်မယ်။ပြီးသွားရင်အဲ့ထဲမှာရှိနေတဲ့ privacy လေးတွေကိုဝင်ပြီးတော့location service ကို on ပေးလိုက်ရင်တော့ရတော့ပါပြီ။ပြီးရင်တော့ home ကနေတစ်ချက်ထွက်လိုက်မယ်။ပြီးရင် weather application လေးတွေကိုတစ်ချက်ဝင်လိုက်မယ်။အဲ့ဒါပြီးရင်တော့ကိုနေတဲ့ပေါ့နော် location ကလွဲပြီးတော့ကြာမှာ channel location တွေကို delete လုပ်ပေးလိုက်ပါ။အဲ့လိုမျိုး delete လုပ်ချင်တယ်ဆိုရင်တော့ဒီဘက်ဘေးထောက်မှာရှိနေတဲ့အဆက်လေး34ကိုနှိပ်ပြီးရင် edit list လေးကိုနှိပ်ပြီးတော့ကြာမှာဒီဘက်ဘေးမှာပေါ်နေတဲ့အနုတ်လက္ခဏာလေးကိုနှိပ်လိုက်မယ်။ပြီးရင် delete ဒါလေးကိုလည်း delete အဲ့ဒါပြီးရင်တော့ဒါလေးကိုနှိပ်လိုက်မယ်အဲ့ဒါပြီး home လေးတစ်ချက်ထွက်လိုက်မယ် home screen လေးကိုလက်ကလေးနဲ့ကြာလေးဖိထားလိုက်မယ်ဖိထားလိုက်ပြီဆိုတာနဲ့သူကဒီဘက်ဘေးထောင်လေးမှာပေါ့နော် plus sign လေးပေါ်လာမှာအဲ့ဒါလေးကိုတစ်ချက်နှိပ်ပြီးတော့ကြာမှာ weather လေးကိုတစ်ချက်နှိပ်ပြီးတော့ add widget ဆိုပြီးတော့မှနှိပ်ပေးလိုက်မယ်ပြီးရင်တော့ဒါလေးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကိုယ့်ရဲ့နေရာဒေသပေါ်မှာလိုက်ပြီးတော့မှရာသီဥတုကိုအနည်းဆက်ဆုံးကြည့်လို့ရပြီပေါ့နော်ကဲဒါဆိုရင်တော့ကိုယ့်ရဲ့ weather widget လေးမှာကိုလက်ရှိနေထိုင်တဲ့မြို့လေးရဲ့ရာသီဥတုအခြေအနေနဲ့အပူချိန်ကိုနီးစပ်ဆုံးမှတ်ကန်တဲ့အဖြစ်နဲ့အမြဲကြည့်လို့ရပြီပေါ့နော်နောက်တစ်ပတ်ရဲ့ iPhone 20 season ဒီမှာလဲ Ryan နဲ့ပြန်တွေ့ကြမှာမို့လို့ကိုမျှဝေပေးစီခြင်းနဲ့အချက်လက်လေးရှိရဆိုရင်လဲ comment box မှာရေးသားပေးပါအောင်နော် bye bye